င်ကာပူနိုင်ငံမှာအတိုက်ကပန်းကျွတ်သားနာကျင်ခြင်းအတွက်တိုက်ကပန်းအနည်းခါးနဲ့ပခုံးနာတာပြန်သက်တာတိုက်ကပန်းပလတ်စတာခေါင်းကပ်ရှင်အတွက်တိုက်ကပန်းအဖြစ်လူတန်းပေါင်းများစွာရဲ့ယုံကြည်မှုကိုရရှိနေပါတယ်နာကျင်ရနာဇန်တိုက်ကပန်းတဲ့ပုံပြီးခင်မိတဲ့နာရေတပ်ဖွဲ့ဖြစ်ဖို့ဆိုရင်တော့ဆောစောပြောရရေငုံတင်မောတွေပါပေါင်ဝဲမှခင်မိရဲ့ရေတပ်တစ်ဖွဲ့တစ်ခုဖြစ်လာမှာရေငုံတင်မောရဲ့ရရှိရေးတွေကတော့လွန်ခဲ့တဲ့ဆယ်စုနှစ်ပေါင်းများစွာတော့ကြည်ရတို့တွေကြံစည်ခဲ့တယ်စိတ်ကူးခဲ့တယ်ကြိုးစားခဲ့တယ်ဆိုတာလေဒါကိုပြောချင်ပါတယ်လောလောကူကူတော့ဒီအိမ်မက်တစ်ခုအကောင့်တွေဖို့ဖို့ဆိုတော့လွယ်တာတော့မဟုတ်ဘူးတော့ခက်ခက်ခက်လောက်ရတာဖြစ်ပါတယမိုးပိုင်ရတဲ့အပြင်ဘာလို့ဆိုကြပထမဆုံးရမှာကျွန်တော် deterrence power deterrence power ဆိုတာဒီသူ့မှာရင်ငုံသမောရှိတယ်ဆိုတဲ့ဟာနဲ့တင်ကျွန်တော်တို့ကဒီ deterrence power ကလုံလောက်စစ်တိုက်ဆရာမလိုဘဲနဲ့ရရှိတဲ့ယူတည်မှုခံရမှုဒါပဲ deterrence power ပါအဲ့ဒါရင်ငုံသမောရဲ့ပထမရွေးတာ deterrence power ရနိုင်တယ်အဲ့ deterrence power ရလို့ရှိရင်ကျန်တဲ့မလိုလားတဲ့ဟာလေးနောက်ဆက်သွေးလေးပုံစံမျိုးဒီဟာတွေကိုရင်မြောက်ဒီဟာတွေကိုရင်မှတ်ပြီးကျွန်တော်တို့ဆောင်ရွက်နေခြင်းဖြစ်တယ်